မင်္ဂလာပါခင်ဗျာဒူဒီမီလူဒီချန်နယ်မှာမိတ်ဆွေများအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကတော့မက်ဆီကိုအနည်းငယ်ပေါ့နော်16ရက်9လ2020ဒီခါနေ့အတွက်ပေါ့နော်ရရှိထားတဲ့ 3D chain ပေါ့နော် demo order ကပေါ့နော် order က cycle မှာ order ကမှာ site name ပြပေးပါပေါ့နော်အဲ့တော့မိတ်ဆွေများအားဖြင့်ထိုးရမယ့်ကဏ္ဍကတော့ order ထည့်ရဲ့အဲ့ဒီကြောင့်မို့လို့ cycle ပါအပီအစီဆွဲပြီးတော့ပြပြပေးမှာဖြစ်တဲ့အတွက်ကြောင့်မေဆွေတို့ကြားထားတဲ့ခဏနဲ့ကျွန်တော်ခုပြပြရတဲ့ခဏနဲ့အတိုက်ဆိုင်မျိုးရှိတာအခြေချင်းတင်တာဆိုတာမျိုးတော့အားလုံးကိုကျွန်တော်ရဲ့တွက်ဆိုင်မျိုးကိုကြည့်ရှုပြီးတော့အစားဆုံးကြည့်ရှုပါပြီးတော့ပေါ့နော်ဒီခန်းတုံးတက်ပြီးတော့ကျွန်တော်ရဲ့16/9/2020လေးတွေ့ဒီခဏတော့ပေါ့နော်ကစားညာဆမ်းမယ်အနည်းနဲ့ဒီအပြောသဘောမျိုးဖြစ်ပေါ့နော်ကစားခြင်းလဲဆိုရင်ထည့်ပြီးတော့ကစားအတုံးမျိုးနိုင်လို့ရအောင်အစားဆုံးကိုကျွန်တော်ရဲ့ဗီဒီယိုလေးကိုအားလုံးကျွန်တော်နဲ့တူတူထိုက်တွေ့ခြင်းနဲ့ပေါ့နော်ကြည့်ကြည့်ကြပါလို့ဆုံးချင်ပါခင်ဗျာအဲ့တော့ပထမတက်ဆိုင်ကိုဆွဲပြပြရမယ်နော်ပထမတက်ဆိုင်ရထားတဲ့ပုံစံကတော့ကိုပေါ့နော်ဒီရကိုနဲ့ဒီရထွက်လာမယ်တပင်ရထိတ်ရှိနေပေါ့နော်ဒီနှလုံးပေါင်းခြင်းဒီထိတ်ရှိပိုင်းဆွဲရတာပါပေါင်းလိုက်တော့ဘာရလဲဆိုရင်ပေါင်းခြင်း900ပါတယ်နော်အဲ့တော့ကျွန်တော်ဒုတိယတပင်ကြည့်မယ်ဒုတိယတပင်ကလည်းဒီနည်းပဲကိုနဲ့ပေါ့နော်ဒီရကိုနဲ့ဒီရထွက်လာမယ်ပေါ့နော်ထိတ်ရှိဒီလုံးနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းဒီ900ဆိုတာပဲရပါတယ်ပေါ့နော်အဲ့တော့ဒီမှာကိုနဲ့96နဲ့ပေါင်းတော့9 9နဲ့96ပေါင်းတော့900ဆိုတော့ပေါင်းခြင်းပေါ့နော်ဘောနဘယ်မှာငါပေါင်းနေဆိုတော့ကျွန်တော်ဒီမှာရှိနေတဲ့300နဲ့ကိုကျွန်တော်ထွက်လာမယ်အင်ကာနေပေါ့နော်3D ထိရှိတိုင်းကျွန်တော်ကပေါင်းမှာဆိုရင်ပေါင်းခြင်းတိုင်းအရာပေါင်းခြင်းကြီး9ဆိုတဲ့ပေါင်းခြင်းတိုင်းဖြစ်နေရမယ်ဝင်နေရမယ်ပေါ့နော်ဒီအတွက်ကြောင့်မယ်စိုက်ပိုင်းအရာကိုရှိပြီးသားပြီးတော့ပေါင်းခြင်းဆိုတဲ့9ဖြစ်အောင်ပေါ့နော်အဝင်ရတဲ့ဆိုရင်ထိရှိတိုင်းများက6ထိရှိဆိုပြီးတော့ကိုလုံးပေးခဲ့တာပေါ့နော်6ထိရှိဆိုပြီးတော့ပေးခဲ့တယ်ဒီရတဲ့ဘက်မှာကြည့်မယ်ဆိုရင်ကိုရှိပြီးသားပြီးတော့ပေါင်းခြင်းဆိုတဲ့900အောင်ထိရှိတိုင်းများက6ထိရှိဆိုပြီးတော့ကိုလုံးပေးခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီတတိယတပင်ကဆိုင်တိုင်းအရာဆိုရင်လည်းအဲ့တော့ကျွန်တော်ရဲ့ဒီတတိယတပင်မှာကြည့်မယ်ဆိုရင်ဒီလိုပဲပေါ့နော်300ရှိပြီးသားပြီးတော့ပေါင်းခြင်းဆိုတဲ့900ပြောင်းဆိုရင်ထိရှိတိုင်းများကဘာထိရှိမှုပြောင်းလဲဆိုရင်9ထိရှိဆိုတဲ့ပေါ့နော်ဒီလုံးပိုင်းကိုချပေးရမယ်ဆင်ပေးရမယ်ဆိုပြီးတော့ဝင်ထားတဲ့ထိတ်စီတိုင်းမှာပြောထားရတော့ဒီလိုထိတ်စီတိုင်းမျိုးပေါ့နော်အဲ့တော့အလဲတိုင်းတိုင်းလေးကိုဆက်ပြီးတော့ကြည့်ကြပါဦးနော်အလဲတိုင်းတိုင်းကတော့ဒီလိုမျိုးလေးပေးထားခြင်းဆိုလို့ရှိရင်အလဲတိုင်းရဲ့ပုံစံကတော့ဒီလိုဒီမှာရှိနေတယ်ပေါ့နော်ရှင်းငားနဲ့ဒီမှာရှိနေတဲ့ငားနဲ့သူရထွက်လာမယ်ပေါ့နော်အလဲတိုင်းတစ်လုံးနဲ့ပေါင်းမှုပြီးသူအလဲတိုင်းတိုင်းရှိတဲ့ပုံစံပေါ့နော်အဲ့တော့ငားနဲ့နှစ်နဲ့ပေါင်းတော့ပေါင်းခြင်းပြီးဘာရလဲဆိုရင်ခေါင်းရပါမယ်ဒီရတဲ့ပြင်မှာလည်းဒီရှင်းနဲ့ကျွန်တော်ရဲ့ထွက်လာမယ့်အလဲတိုင်းတစ်လုံးနဲ့ပေါင်းမယ်ဆိုရင်လည်းပေါင်းခြင်းပြီးခွန်ဆိုတာရတယ်ပေါ့နော်အဲတော့အလဲတိုင်းတိုင်းကပေါင်းခြင်းခွန်ဖြစ်တယ်ပေါ့နော်ဒီမှာလည်းပေါင်းခြင်းဆိုတဲ့ခွန်ဒီမှာလည်းပေါင်းခြင်းဆိုတဲ့ခွန်ပေါ့နော်အဲဒီတော့ကြောင့်မယ်ကျွန်တော်ဒီနားမှာရှိနေတဲ့ဒီလေးနဲ့ကျွန်တော်ရဲ့အလဲတိုင်းတစ်လုံးနဲ့ပေါင်းမယ်ဆိုရင်လည်းပေါင်းခြင်းကခွန်ဆိုတဲ့ပေါင်းခြင်းနဲ့ရနေရမှာပေါ့နော်အဲတော့ပထမတစ်ပြင်မှာခွန်ပေါင်းခြင်းရအောင်ဘယ်လိုလေးပြေးခဲ့လဲဆိုရင်နားရှိပြီးသားဒီလိုပေါင်းခြင်းခွန်ရအောင်အလဲတိုင်းတိုင်းကဒီစက်ကပေါ့နော်အလဲတိုင်းတစ်ပေါင်းကိုဆင်ခဲ့တာပါအဲ့တော့ဒီနေ့ရတဲ့ဘာလဲဒီလိုပဲပေါ့နော်ရှစ်ရှစ်ပြီးသားပြီးတော့ပေါင်းခြင်းဆိုတဲ့ခွန်ရအောင်အလဲတိုင်းတိုင်းကဘိုးဆိုတဲ့ပေါ့နော်အလဲတိုင်းတိုင်းရာကိုပေးခဲ့တယ်အဲ့တော့ကျွန်တော်ရဲ့ဒီတတိယတပင်ကလည်းဒီရှိပြီးသားပြီးတော့ပေါင်းခြင်းဆိုတဲ့ခွန်ရအောင်ဆိုရင်အလဲတိုင်းတိုင်းရာကတုံးဆိုတဲ့ပေါ့နော်အလဲတိုင်းတစ်ပေါင်းကိုဆင်ပြရမယ်ဆိုပြီးတော့စိုက်ပိုင်းအရာတော့ပေးထားတယ်ပေါ့နော်အဲ့တော့ထိပ်ပြီးတိုင်းရပြီအလဲတိုင်းတိုင်းရပြီဆိုတော့ကျွန်တော်ထိုးအားမှဒီနောက်ပိတ်တလုံးနောက်ပိတ်ပဲကျန်တော့မယ်ပေါ့နော်အဲတော့နောက်ပိတ်လိုင်းအရာပဲဘယ်လိုလဲစဉ်းစားဆွဲလို့ကိုယ်တော်ဆက်ကြည့်ချင်ပါဘူးနော်နောက်ပိတ်လိုင်းကလည်းဒီလိုမျိုးပဲပေါ့ရိုးရိုးရှင်းရှင်းလေးပါပဲရိုးရိုးရှင်းရှင်းလေးအောင်လို့လဲဆိုရင်ဒီဟာ9ရဲ့3ရဲ့ထွာလာမယ်အပိတ်တလုံးကပေါင်းခြင်းပေါ့နော်ဒီ3လုံးပေါင်းမယ်ဆိုရင်ဘာရလဲဆိုရင်ပေါင်းခြင်းလေးရတယ်ပေါ့နော်ဒုတိယတစ်ပြည့်ကြည့်မယ်ဆိုရင်လည်း6 6ပဲအပိတ်တလုံးကပေါင်းမယ်ဆိုရင်လည်းပေါင်းခြင်းကြီး4ဆိုရယ်ပေါင်းခြင်းလေးရပါမယ်နော်အဲတော့ကျွန်တော်ဒီတတိယတစ်ပြည့်လိုင်းနဲ့3 9ရဲ့နော် sorry ပါခင်ဗျာ34ရဲ့ဒီ34ရဲ့ထွက်လာမယ်ပေါ့နော်အပိတ်တလုံးရဲ့ပေါင်းခြင်းကလည်းပေါင်းခြင်းဒီပေါင်းခြင်းလေးဆိုရယ်ပေါင်းခြင်းလေးဖြစ်နေရမယ်ရနေရမယ်ပေါ့နော်အဲတော့ကျွန်တော်တို့ဒီမှာဆိုရင်93ပေါင်းတော့ပေါင်းခြင်းက80ပြီးတာဒါတော့ပေါင်းခြင်းဆိုရယ်လေးဖြစ်အောင်လို့ပိတ်လိုင်းနေရာက6ဆိုရယ်ပေါ့နော်အပိတ်လိုင်းကိုစဉ်းပေးခဲ့ပြီးတော့ကျွန်တော်တို့ဒီပထမတစ်ပြင်မှာဆိုရင်6ထိပ်စီနှစ်အလဲတိုင်း6နောက်ပိတ်နဲ့6နဲ့6ဆိုရယ်တစ်ခွက်ကောင်းဒီမှာပေါ့နော်တက်တက်ဥမှန်းခဲ့တာပါခင်ဗျာအဲ့တော့ဒုတိယတပင်ဒုတိယတပင်ကလည်းအဲ့လို86ပေါင်းတော့ပေါင်းခြင်းက4ရှိပြီးတာပြီးတော့ပေါင်းခြင်းဆိုတော့4ဖြစ်အောင်လို့အပိတ်လိုက်နေရတာဘာလဲဆိုရင်86ပေါင်းတော့4ရှိပြီးတာဖြစ်လို့အပိတ်လိုက်နေရတာ300ဆိုတဲ့လုံးမဲ့ခြားပြရမယ်ဆိုတော့ဗျာ96ထိပ်စီ9အလဲတိုင်း300နောက်ပိတ်နဲ့ဒီမှာဆိုရင်69 300ဆိုရဲဒုက္ခကောင်းအတွက်ဆိုင်ကိုဒုတိယတပင်ကလည်းဆက်ပြီးတော့အခုလိုမျိုးနှမ်းခဲ့တာပေါ့နော်
ဲ့တော့အပေါ်ပေါ်မှာနှစ်ဘက်ရှိတယ်ပေါ့နော်မှန်မိတာကအဲ့တော့လို့ရည်ဒီတတိယတစ်ပင်လိုင်းအနေနဲ့ဆိုရင်3-4ပေါင်းတော့ပေါင်းကြီးကြီးခွန်ရှိတယ်ပေါ့နော်အဲ့တော့စိုက်ပိုင်းအရာကတော့ပေါင်းကြီးက4ပဲဖြစ်နေရမှာဆိုတော့ကျွန်တော်တို့အပိတ်လိုက်တဲ့လုံးကဘာလဲလုံးစင်းပေးမှာ4ဖြစ်မှာလဲဆိုရင်ခွန်ဆိုရဲပေါ့နော်အပိတ်တစ်လုံးစင်းပေးမှာဒါပဲဘာလဲဆိုရင်ပေါင်းကြီး4ဖြစ်ရ4ဖြစ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီစိုက်ပိုင်းအရာဆိုရင်တော့ခွန်အပိတ်တစ်လုံးကိုချပါပြရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့တော့ကောင်းပြီရေရေဖြစ်ရှင်းနေရပေါ့နော်အားကလေးပြသွားမယ်ဆိုရင်9ထိပ်စီပြီးလို့ရှိရင်3အလေတိုင်းခုံနောက်ပိတ်နဲ့9 3ခုံဆိုတဲ့ပေါ့နော်ထဲမိန်တစ်ခွက်ကောင်းကိုရရှိထားတယ်ပေါ့နော်ဒါကတော့တွက်ဆိုင်အရင်ပေးထားတယ်တစ်ခွက်ကောင်းပုံစံပေါ့နော်အဲ့တော့ဒီတစ်ခွက်ကောင်းကလည်းမရှိလို့အနည်းငယ်ပေါ့နော်ကြည်လျာရတဲ့အခါမှာစိုက်ပိုင်းအတွက်လာရတော့တက်တက်နေပေါ့နော်သူကလည်းဒူတောက်လျှောက်ကိုပဲဆင်းလာတယ်ပေးလာတဲ့ပုံစံလေးလည်းဖြစ်ပါရဲ့ခင်ဗျာအဲ့တော့နောက်ထပ်ပေါ့နော်ဒီဘက်ချမ်းရဲ့တွက်ဆိုင်ပုံစံကတော့ဘာကနေလေးနဲ့ပေါ့နော်ဘယ်လိုမျိုးတစ်ခွက်ထည့်ပဲထိုးရမလဲဆိုတာလေးကိုဒီတွက်ဆိုင်လေးနဲ့ထပ်ပြီးတော့ပြပေးပါမယ်နော်အဲ့တော့ဒီဗီဒီယိုလေးကိုဆုံးအောင်ဖြည့်ကြည့်ရှုပါလို့ပြောချင်ပါတယ်ခင်ဗျာအဲ့တော့မရှင်များအနေနဲ့ကြားပြအနေနဲ့ပြောချင်တာလေးတစ်ခုကတော့မရှင်တို့အနေနဲ့အင်ကန်လေးမှာကတော့တို့ဒီခဏလေးဖွင့်နေတို့ဒီခဏလေးထိုးတဲ့အခါလေးဖွင့်တာဖြစ်တဲ့အတွက်ကြောင့်ပေါ့ဒီဗီဒီယိုလေးမှာတော့မရှင်တို့အနေနဲ့တို့ဒီခဏထိုးခြင်းနဲ့ကော်မရှင်အကြောင်းများပြန်ပြီးတော့တင်ချင်နေဆိုရင်ကျွန်တော်ရဲ့ဘိုင်ဘာဖုန်းနံပါတ်ကတော့ဒီတိုင်းပါပဲ39989600990ဆိုတဲ့ Viber ဖုန်းနံပါတ်ပဲဖြစ်ပါရခင်ဗျာအယောကတော့900စားပြေပေါ့တမီဝန်နဲ့ရရှိနေဒုဘတ်နဲ့ကတော့ဆယ်စားပါခင်ဗျာအားဒီလေကျွန်တော်ဒီလီလုံငန်းစားလုပ်တဲ့နေမှာတတိယနဲ့အမြဲတမ်းတွက်ဖက်ပြီးထုတ်ခွင့်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကကြည့်ရှုနေတဲ့မြင်ကြီးများအတွက်အယောစားပေါင်းမျိုးကြီးပိုင်းတော့ကတော့အထူးသဖြင့်ရှင်းပြနေကြပြင်မယ်လို့မထင်ပါဘူးခင်ဗျာအယောစားပေါင်းမျိုးကြီးပိုင်းနဲ့ပတ်သက်ပြီးလည်းစိတ်ချလက်ချနဲ့အလုပ်လုပ်လို့ရပါတယ်အဲ့တော့မြေလူလူကြောင့်ပေါ်မှာလည်းငွေများစားခဲ့တာမျိုးမရှိသလိုဘယ်ရင်ရရှိပေါ့နော်ဒီခုအချိန်ကာလဒီမှန်မှန်ကန်ကန်နဲ့အယောစားမှုမျိုးကြီးမှန်မှရောမြေကြီးမရှိပဲနဲ့ရက်တီလောက်ကိုင်းလာတဲ့ဒူတဲ့ဖြစ်ပါတယ်ခင်ဗျာဒီအတွက်ကြောင့်မစင်းများအနည်းနဲ့ခဏထုံးမယ်ကော်မရှင်ရောင်းများပြန်ပြီးတော့တင်မယ်ဆိုရင်ကျွန်တော်ရဲ့ဖိုင်ဘာဖုန်းနံပါတ်ဖြစ်တဲ့ဒီဖိုင်ဘာဖုန်းနံပါတ်ကလေးကိုပေါ့နော်ဆက်ချလက်ချနဲ့မြေကြီးယုံကြည်ဆက်ချစာပြန်ဆက်ပြလိုက်ပါလို့ပြောချင်ပါတယ်ခင်ဗျာဒူဒီကနေဖွင့်တဲ့ရန်ခင်းနဲ့တိုက်ဆိုင်နေတာဖြစ်တဲ့အတွက်ကြောင့်မို့လို့တတိယကနေထုံးတဲ့ပိတ်ချင်လေးကိုတော့အင်ကာမေးရဲ့တနအိုင်90မိနစ်ဖြစ်တယ်ပေါ့နော်ခဏထုတ်ခြင်းလေးကိုဖွင့်ပေးထားပါရခင်ဗျာဒီတော့တနအိုင်90မိနစ်မတိုင်ခင်လေးမှာကျွန်တော်ဖိုင်ဘာနံပါတ်ပြမှာဒါရောက်3ဒီကနေမှာထုတ်လို့ရပါတယ်3ဒီကနေမှာထုတ်ခြင်းလည်းရပါတယ်ခင်ဗျာအဲ့တော့မက်ဆေ့များအနေနဲ့ကျွန်တော်ဒီမှာခဏထုတ်ကြတဲ့မက်ဆေ့များ2ဒီပဲထုတ်လို့3ဒီပဲထုတ်လို့အထူးအားကြကြရတော့အမြဲတမ်းပြုလုပ်ပေးထားပါတယ်အဲ့ဒါလေးကလည်း2ဒီမှာရရှိတဲ့နှုတ်ထားလေးတွေအတိုင်းမျိုးပဲပေါ့နော်နှုတ်ထားလေးတွေအတိုင်းမျိုးဒီလိုဒီမှာ900ချက်ဖို့နဲ့ခွဲရောက်ချက်ဖို့အထက်ကစလို့ပေါ့နော်ကော်မရှင်လေးတွေစပြီးတော့ပေးပါတယ်အနည်းဆုံး900ခိုင်နှုန်းအနေမှာတရွေ့ဒီမှာဆိုရင်တော့အနည်းဆုံးအများဆုံး1500ခိုင်နှုန်းထိရှိနိုင်တဲ့အခွင့်အရေးတွေပြီးွားရှိပါတယ်ခင်ဗျာဒီတော့မိတ်ဆွေတို့အနေနဲ့ထိုးစေးလေးညံ့ညံ့လို့ရောင်းဝယ်တိုင်တက်တယ်ပေါ့နော်တရွေ့ဒီမှာလည်းပဲကော်မရှင်နှုတ်ထားလေးတွေကတက်မြတ်ထားတဲ့နှုတ်ထားလေးတွေအတိုင်းပေါ့နော်ကော်မရှင်လေးတွေလည်းတူတူရောင်းမယ့်အခွင့်အရေးလေးတွေအပြေအဝပြုလုပ်ပေးထားပါတယ်ခင်ဗျာဒီတော့ကျွန်တော်ဒီမှာရေးပြရပေးထားတဲ့ point by point နဲ့ပဲပြီးတော့ကျွန်တော်ပြောပြတဲ့အတန်းနဲ့ဟောတခါလည်းပြောပြတဲ့ fiber ဘုံနဲ့မျိုးလေးကိုတခြားလေးတိုက်စစ်ပြီးတော့ပေါ့နော်မိတ်ဆွေတို့ဆက်သွဲတဲ့အခါမှာမမရင်းတွေပဲဆက်သွဲဖို့ကိုအဓိကပြောချင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဒီမှာဟိုရင်တွေကနေမှယခုချိန်ကတည်းကတူတူရောတူတူရောပေါ့နော်ခဏတင်ကြတဲ့မိတ်ဆွေများရှိပါတယ်အဲ့တော့ဒီမိတ်ဆွေဟောင်းများနဲ့ဘုတပတ်မှာစပြီးတော့လာပြီးတော့ထိုးကြတဲ့မိတ်ဆွေများကတော့ပြောချင်လို့မှန်းလို့မထင်ပါဘူးခင်ဗျာအဲ့တော့ဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့အလေးတော်မျိုးစင်များဆက်သွယ်ခြင်းနဲ့ဆိုရင်လည်းလေးကြီးဆက်ချစွာပြန်ဆက်သွယ်နိုင်ပါတယ်။ TV ဝေပေးနဲ့ဘောနောဝေလဲများကိုလည်းလက်ခံလို့အပြေဝလက်ခံပေးတယ်လို့ဝေပေးဝေပေးနဲ့လည်းအယောဆန်ကိုကြည့်ပိုင်းပတ်နေပြီးတော့အပြေအပြေဘောနောတခြားလေးရှင်းပေးပါတယ်ခင်ဗျာ။အဲ့တော့ TV ဝေပေးနဲ့အယောဆန်မရပါနဲ့စိတ်မူစရာမရှိပါဘူး။အဲ့တော့တခြားလက်ချနဲ့နောက်ရောက်လည်းခဏထုတ်လို့ရတယ်။ကော်မရှင်ရောင်းများပြန်ပြီးတော့တင်လို့ရပါတယ်လို့ပြောချင်ပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်ဒီဘက်ချမ်းရဲ့တကွက်ကောင်းအောင်ဘယ်လိုမျိုးတကွက်ကောင်းလို့စဉ်းနေစွာလေးကိုကျွန်တော်စိုက်ကလေးကိုထပ်ပြပေးပါမယ်နော်။အဲ့တော့စိုက်ပုံကထပ်သွားမယ်။ခရရတဲ့ကဏ္ဍလေးကတော့မဆီကိုကြည့်လိုက်ရှင်းတော့တယ်ပေါ့နော်။အဲ့တော့စိုက်ပုံကအရာဒီမှာရှိနေတဲ့ချောင်းတွေပေါ့။ဒီမှာရှိနေတဲ့ချောင်းတွေဒီတောင်းက3နဲ့ပေါ့နော်။6 3ဒီနှလုံးပေါင်းတာဟာဒီနှလုံးပေါင်းတော့ပေါင်းခြင်းဒီ6ဝင်ပါလားခင်ဗျ။အဲ့တော့ဒီနှလုံးပေါင်းခြင်း6ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနှမရှိနေတဲ့3နဲ့4သူ့ရထွက်လာမယ်ပေါ့နော်။ထိပ်စီတစ်ပိုင်းနဲ့ပေါင်းမှဆိုရင်လည်းပေါင်းခြင်းက6ပဲရနေတာပေါ့နော်။အဲ့တော့ကြောင့်မို့3ရှိပြီးသားပြီးတော့ပေါင်းခြင်းဆိုတဲ့6ဖြစ်အောင်ထိပ်စီတိုင်းနေရာကပါထိတ်ဝင်နေတယ်ဆိုရင်6ထည့်ရှိဆိုပြီးတော့စင်ပေးခဲ့တာပေါ့နော်အဲ့တော့နောက်ပိတ်ပဲနောက်ပိတ်အလေတိုင်းကြည့်မယ်ပေါ့နော်အလေတိုင်းရင်ကြည့်မယ်အလေတိုင်းရကြတော့ဘယ်လိုမျိုးလုပ်ပြတယ်ဆိုရင်ကိုတော့ဒီကိုတော့ပေါ့နော်ပေါင်းခြင်းတွေနှိမ့်ရပါတယ်အဲ့တော့ဒီပုံစံနဲ့ကွဲရပေါ့နော်စိုက်မှုတွေကိုဆက်ပြပေးတာပါဟောအဲ့ဆိုရင်ကျွန်တော်အထည်စီလိုက်မယ်အရင်ဆက်ပြီးတော့ပြောင်းလိုက်ကြပါဦးထည်စီလိုက်ပြီးမှအလေတိုင်းစဉ်းလိုက်ပေါ့နော်အဲ့တော့
နောက်ထပ်တစ်ပြင်မှာလည်းဒီလိုပဲတစ်တစ်ဒီနှလုံးပေါင်းမယ်ပေါင်းလိုက်တော့ပေါင်းခြင်းတွေနှိပ်ရပါတယ်ပေါ့နော်အဲ့တော့ဒီနှလုံးပေါင်းခြင်းနှိပ်ဖြစ်တော့ဒီနောက်မှာရှိရ6နဲ့ပဲဒီလိုရထွက်လာမယ်ဖြည်းဖြည်းလေးနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းကနှိပ်ပေးရနေရမယ်အဲ့တော့6ရှိပြီးသားဆိုတော့ပေါင်းခြင်းဆိုရင်နှိပ်ပြအောင်ဖြည်းဖြည်းလေးညာကဒုတိယတစ်ပြင်မှာဆိုရင်6ထိပ်ရှိဆိုပြီးတော့စဉ်းကြတာပေါ့နော်ပေါင်းခြင်းတွေဖြစ်ခဲ့တာပေါ့အဲ့တော့နောက်ထပ်တတိယတစ်ပြင်တော့ဆိုင်တိုင်းနေတယ်ဒီတိုင်းနေ9ရယ်3ရယ်ဒီနှလုံးပေါင်းနော်ဒီနှလုံးပေါင်းတော့ပေါင်းခြင်းက8ပုံပါတယ်ဒီတော့ဒီနောက်မှာရှိနေတဲ့3နဲ့ထွက်လာမဲ့အထက်ကြီးတစ်ပြင်နဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းက10ပဲဖြစ်နေရမှာပေါ့နော်အဲ့တော့3ရှိပြီးသားဗျာဒီတော့ပေါင်းခြင်း10ဖြစ်အောင်ဆိုရင်ထက်ကြီးတိုင်းညာက9ဆိုတဲ့ပေါ့နော်ထက်ကြီးတစ်လုံးပိုင်းကိုခြာပေးရမယ်စဉ်းပြရမယ်ဆိုပြီးတော့ဒီဆိုင်ကဝင်ထားတယ်ပေါ့နော်အဲ့တော့ပေါင်းခြင်း10ဖြစ်အောင်ဆိုရင်ဝင်ရမယ်ထက်ကြီးကတော့9ထက်စီပေါ့နော်အဲ့လိုလေးဒီလိုရှင်းရှင်းလေးပေးတယ်နောက်ထပ်အလေတိုင်းတိုင်းကြီးကြည့်မယ်ပေါ့နော်အလေတိုင်းတိုင်းကရောဘယ်လိုမျိုးရိုးရိုးရှင်းရှင်းလေးပေးမယ်ဆိုရင်ဒီဖက်ချမ်းနဲ့မတူတဲ့ site ကမတူရတော့လုံးဝပြေးချပါခင်ဗျာစိုက်ပုံကတော့ကွဲလွဲနေပေါ့နော်အဲတော့93ဒီနှလုံးပေါင်းတော့ပေါင်းခြင်းကနှိပ်ရတယ်ဒီတော့ဒီနံပါတ်ရှိနေတဲ့3ညနဲ့ပြောရရင်ထွက်လာမယ်အလေတိုင်းတစ်လုံးနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းကဒီပေါင်းခြင်းနှိပ်ဆိုတာလည်းဖြစ်နေတာပေါ့နော်အဲတော့ဒီမှာဆိုရင်3ညရှိပြီးသားလို့ပေါင်းခြင်းဆိုတဲ့နှိပ်ဖြစ်နေအောင်လို့အလေတိုင်းတိုင်းညကနှိပ်ဆိုတဲ့အလေတိုင်းတစ်လုံးကိုခြာပေးတယ်ဒုတိယတစ်ပြင်ဒီလိုပဲ91ပေါင်းတော့ပေါင်းခြင်းက3ညဝင်တယ်ဒီတော့ဒီနံပါတ်ရှိနေတဲ့တင့်နဲ့ထွက်လာမယ်အလေတိုင်းနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းက3ညပဲဝင်နေရမယ်ဆိုတော့ဗျာ3ညပဲဖြစ်နေရမယ်ဆိုတော့ဗောနတရှိပြီးသားဖြစ်လို့3ညပေါင်းခြင်းဖြစ်အောင်ကိုယ်အလေတိုင်းဆိုပြီးတော့စဉ်းပြခဲ့တယ်ဗောနအဲ့တော့ထဲကြီးလည်းအလေတိုင်းနိုင်ရတယ်မျိုးတွေ့နေရတယ်အပေါ်မှာပင်တောက်ချောက်ဒီလိုမျိုးတွေပုံစံအတိုင်းစဉ်းခဲ့တယ်ဗောနအဲ့ဒီတော့ကြောင့်မလဲကျွန်တော်နောက်ထပ်ဒီအင်ကာနေတက်ပြောလိုက်တော့လေ3ညတော့ပေါင်းတော့ပေါင်းခြင်းက3ညနေရတယ်ဗောနဒါတော့ဒီနောက်မှာရှိနေတဲ့3ညနဲ့ထွက်လာမယ်အလေတိုင်းတစ်လုံးနဲ့ပေါင်းခြင်းကလည်းပေါင်းခြင်းဒီ3ပေါင်းခြင်းလို့ဖြစ်နေရမှာဆိုတော့ဗျာ3ညရှိပြီးသားဖြစ်လို့ပေါင်းခြင်း3ပေါင်းခြင်းဖြစ်အောင်ဆိုရင်အလေတိုင်းညကဒီလိုရှိချင်းနေရပေါ့နော်3ညပဲရှိလို့ပေါင်းခြင်း3ဖြစ်အောင်ဆိုရင်3ဆိုတဲ့အလေတိုင်းတော့ကိုရှင်းပြရမှာဆိုတဲ့တွက်ဆိုင်အပင်ကိုဝင်ထားတယ်ရထားတယ်ပေါ့နော်အဲ့တော့9ထိပ်စီလည်းရပြီအလေတိုင်းလည်းရပြီပေါ့နော်အဲ့တော့ကျွန်တော်နောက်ပိတ်တိုင်းလေးကြည့်ကြအောင်ပေါ့နော်နောက်ပိတ်ကလည်းဒီလိုပဲပေါ့နော်ဖြစ်စီရောအလေတိုင်းရောနောက်ပိုင်းတိုင်းရောဒီကျွန်တော်ပထမတွက်ပြပေးရတဲ့ဒီသဆိုင်အပင်နဲ့လုံးဝကိုပဲ꿰ပြပါမယ်။အဲတော့စိုက်ပုံစံအရကွဲပြပြီးတော့ခဏလေးပြန်ထပ်တူကြမလားဆိုတာပေါ့နော်။အဲဒါလေးကိုပြပြပေးတာပါ။3 6ပေါင်းလို့ပေါင်းခြင်းက6ဝင်ပါတယ်။ဒီတော့ဘာနဲ့ဒီနှလုံးပေါင်းခြင်း6ဖြစ်လို့ဒီမှာရှိတဲ့3နဲ့ထွက်လာမယ်။အပိတ်တလုံးနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းက6ပေါင်းခြင်းနဲ့ဖြစ်တာပေါ့နော်။အဲဒီတော့ကြောင့်မို့3ရှိသေးတာဒီလိုပေါင်းခြင်းက6ဖြစ်အောင်အပိတ်လိုက်ညာက6ပိတ်ဆိုပြီးတော့ရှင်းတာပေါ့နော်။အဲ့ဒီကြောင့်ပဲပထမတစ်ပုံမှာကြည့်မယ်6ထိပ်စီနဲ့အလေတိုင်း6နောက်ပိတ်နဲ့6နဲ့6ဆိုတဲ့ဒီမှာတကွာကောင်းဘူးလို့မှန်တယ်ဒုတိယတစ်ပုံကြည့်မယ်ဒုတိယတစ်ပုံမှာလည်း9တက်ပေါင်းတော့ပေါင်းခြင်းက6ပိတ်နဲ့ပြီးတော့ဒီမှာမှရှိနေတဲ့6နဲ့အပိတ်တစ်လုံးနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းက6ဆိုတာပဲဖြစ်နေရမှာဆိုတော့ဒါတော့ကျွန်တော်ဒီမှာဆိုရင်ပေါင်းခြင်း6ပြရအောင်လို့6ရှိပြီးကပ်ပြီးတော့အပိတ်တိုင်းညာက3ညာဆိုတဲ့အပိတ်တိုင်းစင်ကယ်လို့ပေါ့နော်ဒုတိယတစ်ပုံမှာလည်းဒီလိုပဲ6ထိပ်စီကိုယ်အလေတိုင်း3ညအပိတ်နဲ့ပေါ့နော်6 9 3ညဆိုရင်တကွာကောင်းဘူးလို့မှန်တယ်ပေါ့နော်အဲတော့နှစ်ပင်ဇက်တိုက်လည်းဒီဘူးလိုမျိုးကျွန်တော်တက်ဆိုင်ပုံစံလေးမျိုးပဲပေးလာခဲ့တယ်စဉ်းစားခဲ့တယ်မှန်လာခဲ့တယ်ပေါ့နော်အဲဒီပုံစံတိုင်းနဲ့ကျွန်တော်ရဲ့အင်ကာနေတူလည်းပဲပေါ့နော်ထောက်ထားလေးကတော့ငါးငါးပေါင်းလို့ပေါင်းခြင်းက3ညဝင်တယ်ပြီးတော့ဒီနောက်မှရှိနေတဲ့3နဲ့ထွက်လာမယ့်အပိတ်တလုံးနဲ့ပေါင်းမယ်ဆိုရင်ပေါင်းခြင်းက3ဆိုတဲ့ပေါင်းခြင်းကိုရနိုင်ရလို့ဗျာပြီးတော့ကြောင့်မဲ့3ရှိပြီးသားဆိုလို့ပေါင်းခြင်း3ညပြောင်းဆိုရင်အပိတ်လိုင်းကအော်ဆိုတဲ့ပုံတလုံးကိုပါလဲဆိုရင်ခြာပြရမယ်စဉ်းပြရမယ်ဆိုတဲ့တွက်ဆိုင်အပြင်ကိုမေးပေးထားတဲ့ပုံနော်ဒီတော့ကျွန်တော်တို့ရဲ့ဒီအင်ကာနေတူကတကွာကောင်းမှာတော့9ထိပ်စီ3အလေတိုင်း9နောက်ပိတ်နေတယ်ကျွန်တော်9 3 9ဆိုတဲ့တကွာကောင်းမှုပေါ့နော်ရရှိထားတာပါအဲ့တော့ဘယ်တော့ပြန်ပြောချင်တာလေးကတော့ကျွန်တော်တွက်ပြပေးတဲ့ဒီ site ကလည်းပဲပုံစံမတူဘူးဒီ site ကြီးလည်းပုံစံမတူဘူးပေါ့နော်အဲ့ပုံစံနှောင်းမတူတဲ့ site နှစ်ခုကိုရှင်းပြီးတော့ရှင်းပြပေးလိုက်တယ်တိုးတော့ထွက်လာတဲ့ site ပိုင်းအရာပေါ့နော်ထွက်လာတဲ့ကနေချင်းအလေထားကိုကြည့်လိုက်မယ်ဆိုရင်ငါထိတ်ရှိတဲ့မလွယ်ဘူးအလေတိုင်းမလွယ်ဘူးနောက်ပိတ်လည်းမလွယ်ဘူးဘာလို့မဒီ website အရာလည်းငါတော့ခုန်ဆွဲတဲ့ကနေကိုပေးတယ်ဒီ website ကလည်းငါတော့ခုန်ဆွဲတဲ့ထဲကနေကိုရတယ်ပေါ့နော်အဲ့တော့ဒီဒီဘက်အတွက်ကတော့ကျွန်တော်အနေနဲ့ website နှစ်မျိုးရှင်းပြလိုက်ပြီးမယ်ကနေကပေါ့နော် website နှစ်မျိုးကလုံးကဒီကနေတစ်ခုပဲရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဝိစင်းရအနေနဲ့ဒီမှာရတော့ဆိုင်အရာပေါ့နော်ဒီလိုမျိုးဒီသူလူကြပေါ့နော်ဒီတော့ဆိုင်မျိုးကလုံးတွေကိုဓာပြီးတော့ကန့်ကြီးရည်နှစ်ပွက်ပေါ့နော်ကိုတော့မိရှိလို့အနေနဲ့ပေါ့နော်အင်ကာနေမှာထည့်ပြီးတော့ကစားကြည့်နေဆိုရင်ကစားကြည့်ရပါပြီခင်ဗျာအားလုံးအတွက်တော့အကောင်းဆုံးကိုစူးစမ်းပေးထားပါတယ်ဒါကျွန်တော်အနေနဲ့လည်းဒီတစ်ပတ်ပြပြပေးတဲ့ကနေလေးကိုတော့ပို့ပြီးတော့ပေါ့နော်
ကျိုင်းနေတာပါလေခင်ဗျာဒီအရင်တစ်ပတ်တည်းကဆိုင်နေဒီတစ်ပတ်တော့ချက်ရင်းကြည့်ရတဲ့ခဏလေးကိုပေါ့နော်ပြီးတော့ကျိုင်းနေတာပါလေဘာကြောင့်လဲဆိုတော့ဆိုင်နေမှုကမှပေါ့နော်ခဏတော့ခွက်တယ်ပဲပြေးကြတာစဉ်းစားတာဖြစ်တဲ့အတွက်ကြောင့်မျိုးလို့ပေါ့နော်နောက်အခုကျွန်တော်တို့ရဲ့အင်ကာနဲ့ထပ်မဲ့ပေါ့နော်ဒီလိုသွားဆိုင်မှာလေအားလုံး personal တွေဖြစ်ကြပါသေးတယ် personal တွေဖြစ်ပြီးတော့အောက်ကဖြစ်ပြီးမိချပါသေးတယ်ဒီမောကောင်တောက်ပေးပါတယ်ခင်ဗျာအဲ့တော့မင်းစီတို့အနေနဲ့ဒီကနန်ထိုးခြင်းလို့ပဲဖြစ်ပြီးဒီကနန်ထိုးခြင်းလို့ပဲဖြစ်ပြီးကျွန်တော်ဒီအောက်ကဖလာဖုံးလို့ပဲကိုဆက်ပြန်ထားပါတယ်ပြီးတော့ကျွန်တော်တက်ချက်ရရှိလာတဲ့ကနန်လေးကိုကိုထိုးခြင်းလို့ပဲဖြစ်နေလို့ဒီမခြားတော့မင်းစီတို့တက်ချက်လုပ်တဲ့ပုံဘယ်မြစ်တိဒီကနန်ကိုမဆိုးမြစ်တိဒီကနန်ကိုမဆိုးပေါ့နော်ထိုးခြင်းလို့ပဲဖြစ်ဖြစ်ဆက်လုပ်ခြင်းနဲ့ဆိုရင်တော့ကျွန်တော်ဖလာဖုံးလို့ပဲကိုနောက်တစ်ခေါက်ပြန်ပြောပြပါမယ်ဖလာဖုံးနံပါတ်ကတော့3998968996ပါခင်ဗျာလေးရင်းနဲ့တော့ချာလေးရေးပေးထားပါတယ်အတန်းလေးတွေနောက်တစ်ခေါက်ချာလေးပြန်ပေးထားပါလားဖြင့်ပြီးတော့ဆက်လုပ်တဲ့အခါမှာတော့မှားရတဲ့မျိုးတွေမဖြစ်အောင်အထူးတတိယထားပြပါလို့ပဲကျွန်တော်လည်းတောင်းဆိုချင်ပါတယ်ခင်ဗျာစင်တူရုံးမှနံပါတ်ဆက်တဲ့မိသားစုတွေဖြစ်လို့မရပါဘူးခင်ဗျာဒီအတွက်ကြောင့်ကျွန်တော်မနက်ပိုင်းမှာတို့ဒီကနေတို့မျိုးစင်နေတို့ရပါတယ်တို့ဒီကနေထွက်ပြီးကမှာပေါ့နော်တို့ဒီကနေကိုလည်းအေးအေးဆေးဆေးခါရောက်ဖို့ရပါတယ်နေ့လေတနင်္ဂနွေ50မှာပြင်လို့ရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့တနင်္ဂနွေ50မိနစ်ဒီအားလုံးကြိုအားပေးနိုင်ပါတယ်ခင်ဗျာအဲ့တော့မင်းစင်များအားလုံးပဲကျွန်တော်ဒီ video class လေးကိုကြည့်ရှုပြီးတော့ပေါ့နော်အဲ့တော့အတုံးပြပြတစ်ခုတစ်ခုပေါ့နော်ခဏလေးတွေရရှိသွားကြလိမ့်မယ်လို့လည်းထင်ပါတယ်ခင်ဗျာအဲ့တော့အကျိုးရှိရှိတဲ့ပဲဒီအင်ကာနေတဲ့ပေါ့နော်ချိန်ကိုလည်းပဲအဲ့ပေါ့နော်ထိုးပြီးတော့ပေါက်ကနေလေးတွေယူနိုင်ကြပါသေးလို့ဆုမောင်းကောင်းတောင်းပေးပါတယ်ခင်ဗျာကြည့်ရှုပေးကြတဲ့အချင်းကြီးကြည့်ရှုပေးကြတဲ့မင်းစင်များတို့တယောက်ကြည့်နေတာအားလုံးလို့လည်းအချင်းပဲကြည့်ကြည့်တွေ့ရှိပါတယ်ခင်ဗျာအားလုံးလည်းပဲဒီလိုကနေတော့ဒီလိုကနေတော့ပေါက်ကနေလေးတွေထင်ပြီးတော့ရရှိကြပြီးတော့အားလုံးအဆင်ပြေကောင်းမှုကိုပိုင်ပင်နိုင်ကြပါသေးလို့ကျွန်တော်အနေနဲ့ဆုမောင်းကောင်းတောင်းပေးပါတယ်ခင်ဗျာဒီခုကျွန်တော်တက်ပြပေးတဲ့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe နဲ့ပေးကောင်းလို့မျှတာရပြီးခင်ဗျာအားလုံးမှ like and subscribe နဲ့ပေးကောင်းလို့လည်းမျှတဲ့ထားပြီးကျွန်တော်လည်းအထူးကျေးဇူးတင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ